ကတိပြုပေးအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။အခုဒီအစီအစဉ်ကတော့ပရိသတ်တွေ Facebook page မှာမေးထားတဲ့အကြောင်းအရာတွေကိုလေးလေးကြောက်ထူးကနေပြန်လည်ဖြေကြားမယ့်အစီအစဉ်လေးပါရှင်။ဟုတ်ကဲ့ပါ။Facebook comment တွေအများကြီးရှိပါတယ်။နောက်ပြီး message messenger ကနေပို့ထားတယ်လည်းအများကြီးရှိပါတယ်။အချိန်အားဖြင့်ဖြေကြားပေးကြမှာဖြစ်ပါတယ်။အဲဒီတော့အရင်ဆုံးမေးထားတာကဖြူဖြူဆိုတဲ့အကောင်ပါ။ဖြူဖြူဆိုးဆိုတဲ့အကောင်ပါ။ကတိပြုမေးညီမလေးများနဲ့ကိုကြီးကြောက်ထူးမင်္ဂလာပါရှင်တဲ့။ကိုကြီးရဲ့အသက်ရေတဲ့။သားသမီးဗန်နီယာရှိတယ်ဆိုတာသိကြပါတယ်။ကိုကြီးကြောက်ထူးရဲ့အမျိုးသမီးကိုလည်းသိကြပါတယ်။မေးပေးပါနော်တဲ့။ကျွန်တော်ရဲ့အမျိုးသမီးရတယ်ခုနကလိုပဲထူးသခင်ခေါ်ရေမြင့်ပေါ့ကလောင်နာမည်ထူးသခင်အဲကလောင်စာမီးရမနဲ့ကလောင်နာကလောင်နာမည်အဲတားမီးရတော့၄ရပါခုနကလိုသမီး၂ယောက်တားနှစ်ယောက်ပေါ့နော်ဟုတ်ကဲ့ဟိုအသက်ရရတော့ဒီတိုင်းပြောလို့မရအောင်ဘာလို့ဆိုတော့ကျွန်တော်ဒီလာကန်လေးတွေမှာစဉ်းစားတာပေါ့လေကြပြားလေးတို့တော့ဆက်လိုက်ပါသေးတယ်အဲ့ဒါလည်းကျွန်တော်ရဲ့ရောက်ခမအနေနဲ့တော့စပ်ပြီးလိုက်တာအသက်တော်ဇေယျထောက်ပြီးမယ်တဲ့မီးတော့ရှိတဲ့ကလေးတဲ့အထင်သေးတာမို့ရခင်ရှေ့ရမှုလို့မူမပြောင်းနေပါဘူးလူဟောင်းနေရဲ့လူဟောင်းပေမဲ့နုပြူစဲပါတယ်အာခံပါတယ်တတ်ခံပါတယ်အဲ့တိုင်းလေးပေါ့နုပြူစဲပါတယ်နုပြူကနုပြူစဲတက်ကတော့တော်စီကျဟုတ်တယ်ဟုတ်တယ်အဲ့တော့ဒီမှာနောက်ထပ်တူမေးထားတာကကြတော့အကောင့်ပိုင်ရှင်ဘိုတက်ထွန်းကနေပြီးတော့မေးထားတာပေါ့နော်အဲမေးထားတာကမေးချင်တာရှိလို့ဗျာတဲ့ဥကျော်သူကိုစကားလိုက်မှာနှာခေါင်းနဲ့ပတ်သက်ပြီးမျက်နှာစနောက်ခံရတွေ့ရတယ်တဲ့ဘယ်လိုခံစားရပါသလဲပြီးတော့အပြင်လက်တွေ့မှာရောတဲ့ရည်စားရထားတော့ဟာနှာခေါင်းနဲ့ပတ်သက်ပြီးတော့စကားရဲရတော့အစခံရဘူးလားဆိုတာသိချင်ပါတယ်ဗျာဒါလေးမိထားပါတယ် international နှာခေါင်းမှာဆိုတာကိုပြောလို့ရှင်းပြပေးပါဦးဟုတ်ဒါ trademark ခေါ်တာပေါ့နော်ဥကျော်သူရဲ့တပည့်တငယ်ချင်းပေါ့အေးရဆိုလဲနှစ်ဖူးလေးပြောင်းတော့ဒါသူ့ရဲ့ trademark လေးနှစ်ဖူးပဲလေဟုတ်တယ်မလားလူတောင်မှာ trademark လေးရှိကြတာပဲဟုတ်ကင်းဆိုလဲတမျိုးပေါ့ကိုကင်းဆိုလဲဟဲ့လားအဲတယောက်နဲ့တယောက်ထရိတ်မန့်လေးတွေရှိတာဒါလေးတွေကမွေးထားတာလေသွားပြီးပြင်လိုက်မယ်ဆိုရင်ဒါမမမိတော့ဘူးဟုတ်တယ်ဟုတ်ပါအခုကိုရီးယားမှာဆိုရင်မလူအပ်နဲ့ပြင်နေကြတာလေမလူအပ်နဲ့မျက်နှာလေးပြင်ပါးလေးခွဲပါးလေးခွဲမလူအပ်နဲ့မလူအပ်နဲ့ပြင်ကြတာပြောတာပါဟုတ်ကဲ့ဟိုဥကျော်သူ့လူမြန်မာနိုင်ငံမှာလူအပ်မှပြင်တာလေလူအပ်မှဆိုတော့ဒါလူမှပဲပြင်ကြတာလေโอเซียวนี่สงสารหมอกูပြောတာကိုရီးယားကိုပြောတာဟုတ်ကဲ့အဲ့တော့ကိုကဓာတ်လေးကိုမွေးထားတာပေါ့ဒီနှာခေါင်းနဲ့ပတ်သက်လို့သမီးသားဘွားတို့ကလည်းဘာမှတော့ရှော့မရှိပါဘူးဒါမဲ့တခုရှိတာပေါ့စိတ်ကောက်ပြီးစိတ်ဆိုးပြီးဆိုအဲ့နေရာပဲဆွဲလိုက်တာဟုတ်ကဲ့ဆင်းရဲဆားရှိတဲ့နေရာအဲ့ဒါပဲနေရာရှိတဲ့နေရာအဲ့နေရာပဲအဒီအတီးနဲ့ဆိုလဲအဲ့ဒါပဲစတိကြိုက်နဲ့ဆိုလဲအဲ့ဒါပဲရှင်ဆုံးထိခိုက်လာတာပေါ့အဲ့ဒါလည်းသူကမရှောင်ရှောင်မရှောင်ရှောင်မလုဘူးကဲ original ပါလို့ဟာ original လေးဟုတ်ကဲ့ပါအကျော်ဒီမှာဆိုလို့ရှိရင်ဆိုးဆိုးဆန်ဆိုရယ်ညီမလေးပြောထားတာဥကျော်ရဲ့မိသားစုကြောင့်မမေးတော့ဘူးတဲ့အကုန်တွေးရလို့တဲ့120တလန်ကပြောင်းသွားတမီးမတိလိုက်ဘူးတဲ့အိမ်တမီးလာတော့လက်မှတ်ထိုးပြလိုက်တဲ့ post လေးအခုသိမ်းထားတယ်တဲ့အခုထိသိမ်းထားတယ်တဲ့မမတို့လည်းရမ်းချစ်တယ်ဖုန်းခေါ်တာကောတရာကြော်သွားတယ်လုံးဝမဝင်လို့တဲ့ဥကျော်တို့အရင်အားပေးနေပါတယ်တကယ်ပရိသတ်ပါတဲ့ဟုတ်ကဲ့ပါနော်ဒါအားပေးတာပေါ့နော်ဒီမှာကျတော့မိထားရလည်းရှိပါတယ်မိထားပါလိမ့်မယ်ကောင်းလဲဆိုတော့ဒီမှာစိတ်ထုတ်ဖို့ရှာစိတ်ထုတ်ဖို့ရှာဟိုတဏ္ဍာမေးလို့ရတယ်ဟိုရှင်ဘုံရဒီနဲ့ဥကျော်သူကျောင်းတော့မမေးဘူးဆိုတော့เนาะဟုတ်ပါရှော့ရှည်ရယ်ရှော့ရှည်တယ်ရှင်ဘုံနဲ့ကြတာရှော့ရှည်တယ်ဟုတ်တယ်ဟုတ်ကဲ့ပါဒီတော့ဟိုမင်္ဂလာပါဥကျော်သူခင်ဗျာထွက်ပိုင်ဆိုတဲ့ကောင်ပေါ့เนาะဥကျော်ထင်းနှာခေါင်းခွဲစိတ်ထားလား original လားဖြည့်ပေးပါเนาะစတာပါတယ်ပြီးတော့ခွဲပါဘူးဟုတ်ကဲ့မခွဲဘာမှမလုပ်စီလီကွန်မပေါ့เนาะစီလီကွန်နှာခေါင်းလိုပဲတတ်မှတ်လိုက်ပါဟုတ်ကဲ့ပါဒီတော့ဥကျော်သူဆယ်နာမည်ကအရင်လားတဲ့ပြီးတော့အနုပညာလောကတွေဘယ်လိုဝင်ရောက်ခဲ့လဲပေးပါတဲ့။အော်နာမည်ရင်းကကျော်ထူးမဟုတ်ပါဘူး။ဟာလူရှင်တော်နာမည်စာရေးတော်လည်းကျော်ထူးအထူးတည်သေးဆောင်ပါတော့ကလောင်တာပဲ။တေးဥဆောင်နာမည်ကကျော်ထူးပါ။နာမည်အေးကဂျီနုလို့ခေါ်ပါတယ်။ဂျီနုဆိုတာကဥကျော်ထူးမွေးတဲ့အချိန်မှာမကွေးမှမွေးတာ။အဲဒီမကွေးမှမွေးတဲ့အချိန်မှာဥနုနဲ့အမေတော်ခင်ကြီးကလာပြီးတော့မဲဆွယ်တရားလာခေါ်တဲ့အချိန်။အဲ့တော့ဥနုရဲ့နာမည်လည်းပါတော့အမေတော်ခင်ကြီးနာမည်လည်းပေါအောင်ဂျီနုဆိုပေးလိုက်တာ။နာမည်ရဂျီနုနမေရရချင်းအခုမှသိတော့တယ်ဟုတ်တယ်ကိုချင်းနုဘောနမေရလည်းတဝန်ထားပါမယ်ဟုတ်တယ်ကဲတဲ့နုချင်းဘောနမေရကိုချင်းနုချင်းဆိုတော့နောက်ထပ်ဆိုမင်းချင်ပါတယ်ဒါကကောင်းပိုင်ရှင်ဟဲ့ထွက်ဆန်းအောင်ကနေပြီးတော့မိထားတာဗောနော်အော်အော်ဒါတော့ပြောထားတာဥကျော်သူရဲ့တချင်းလေးတဲ့ငါချက်တဲ့ထမင်းဟင်းတပြက်နှစ်ပြက်မင်းစားဆိုတဲ့ဟာအရန်ကောင်းနေတဲ့ဟောအလျှော်ဖို့ချက်ပြုံပြဟောပြန်တော့တခုအကောက်မှရင်စင်စင်ရလဲခက်တစ်ပြုံမြန်ညီမလေးပြမင်္ဂလာပါတဲ့အမဘိတ်မြို့ရပါတဲ့ဥကျော်သူရဲ့ဟာတပညာကဘယ်လိုတည်ယူခဲ့ပါသလဲဆိုတာသိချင်ပါတယ်မိပြပါနော်တဲ့ဟာဟုတ်ကဲ့ဟာတပညာကကျွန်တော်တို့ဒီမှာပေါ့ကျွန်တော်တို့နိုင်ငံမှာဆိုရင်ဟိုအဆိုးတို့အတီးတို့အကတို့တင်တန်းနေရှိတယ်လေဟုတ်ကဲ့ဟိုပန်ဖရာတို့နောက်ရင်ကျင်းမှုတက္ကသိုလ်တို့ခုကစားခဲ့တာပေါ့ဟိုဟာတာပညာရဲ့လူတတ်တတ်မရှိပါဘူးဟုတ်ကဲ့ဟိုရုပ်ရှင်ဆိုလဲရုပ်ရှင်တိုးဆောင်တင်တန်းရှိတယ် drawing တင်တန်းရှိတယ်ဟာလာဟိုဇာတ်ကြီးအကုန်လုံးရှိတယ်ဒါပေမဲ့
ဟိုဇပုဆိုင်ရဟာတာဆိုတဲ့ကွန်ပျူတာပေါ့နော်အဲ့ဥစားတင်တဲ့လို့မရှိပါဘူးရှိနော်ကျွန်တော်တို့ကကျွန်တော်တို့အယံဝါသနာပါခဲ့တယ်ဝါသနာပါခဲ့တဲ့အတွက်ခုနလိုသမင်းမစားဟိမစားအဲ့လိုပေါ့ဒီလောကထဲကိုရောက်အောင်ပေါ့တော်တော်လေးကိုစ조사ယူခဲ့ရတယ်အဲကျွန်တော်ဆိုရင်ကျွန်တော်မိဘတွေကသဘောမတူတဲ့ကြားတဲ့ဒီပေါ့ကျွန်တော်ရောက်လောက်ခဲ့တာအမှတ်တရလေးပြောမယ်ဆိုရင်ဒီရခိုင်ဘက်မှာပေါ့ချွချွမွေးဆိုတဲ့အညိတွားကားတဲ့အချိန်မှာအမေမသိအောင်ဥကျော်သူကရှစ်တန်းကြောက်တာပေါ့ပေါ့အဲ့စားတဲ့အမေမသိအောင်လှိုက်သွားလိုက်တယ်လိုက်အဲ့ကားထဲမှာဟိုစက်ကားမှာကလကာဆွဲရကားလေးဆွဲရဟုတ်သုံးချက်ရတယ်သုံးချက်အဲပွဲတက်ညောက်သုံးချက်ရတယ်အဲ့တော့အဲ့လိုလိုက်သွားလိုက်ပြီးတော့နှစ်တော်တော်ကြာသွားတာပေါ့နော်ဟုတ်ကဲ့ကြာသွားပြီးတော့တရက်မှာပေါ့အဲ့အဖွဲရနေပြီဒီကြီးမနိုင်အလုံးမှာကမယ်ဆိုရောက်လာရောက်လာတော့အမေနဲ့ကွဲကွာနေအမေကိုပြောပြတာဒါဒီအဖွဲမှာပါတယ်ဆိုတော့အမေကပျော်သွားတာပျော်သွားတော့ကတားလီပါလေဆိုတဲ့ပွဲကိုကြည့်မယ်ဆိုပြီးတော့အဲညတဲ့ဒီဖြားတစ်ချက်ပေါ့တင်မျိုးရတစ်ချက်ကိုသူများကဒီနေရာလှုပ်မှာဆိုလို့အဲတင်မျိုးရ၄တောင်းဘက်မှာဟိုဘက်တော့ဒီဘက်တော့မှာငုတ်တွေစိုက်ထားတယ်ဟုတ်ပါတယ်တော်ငုတ်တွေစိုက်ပြီးတော့ခုခမရတနေ့ခင်းလုံးအဲဘန္နာပေလေးအောက်ဝဲလိုက်ချွေးလေးပြလိုက်ပြလာလိုက်အဲဖြားလေးကြည့်လိုက်ထမင်းစားတော့မှညီအကိုတွေတယောက်တက်လက်စီပေါ့ညီမလေးတက်လက်အမေတက်လက်အဲ့လိုလှဲပြီးတော့သူအဲ့လိုတွေလှုပ်နေတဲ့အတွက်တော့ဥကျော်သူကစဉ်းစားငါကဒီအဖွဲထဲမှာပါတယ်ပဲပြောတာဘယ်နေရာပါတယ်လို့မပြောတော့ဘူးအဲ့တော့ဥကျော်သူကကားလေးဆွဲတဲ့ကောင်လေကလကဆွဲတဲ့ကောင်ဆိုတော့အမေဘယ်လိုမြင်ရမလဲပေါ့အဲ့ဒါနဲ့နောက်ဆုံးကျတော့ဘယ်လိုလုပ်လဲဆိုတော့အမေစီကကတော့မထုံးတဲ့လိုက်ပတ်ထားတဲ့ပတ်ချာလေးနဲ့အဲ့ဒီမှာရှိတဲ့လူရှင်တော်ခေါင်းဆောင်မဦးတိုင်းတော်ဦးတိုင်းတော်ဆိုတာဟိုကိုဇော်ဝေးထုံးတဲ့အမျိုးတော်အမျိုးနွယ်လေးဟုတ်ကဲ့ရှူတိုင်းသားပေါ့ရှူတိုင်းညွန့်ရဲ့အမျိုးနွယ်လေးဟုတ်ကဲ့အဲသူ့ဦးလေးတော်တာပေါ့နော်အဲ့ဒါသူ့ဟိုအရက်သူကအရက်ကြိုက်တတ်တော့သူ့အရက်တွေတိုက်တပိုင်းတက်လိုက်တစ်လုံးတက်တော့မောက်ပလက်ကျော်တော်တိုက်လိုက်တာတိုက်သွားတော့သူဖလက်ပြပဲပလက်ကျော်သားချင်းပဲသူ့ရဲ့ခေါင်းအောက်ကနေအဲ့လူရှင်တော်ယူနီဖောင်းကိုဟုတ်ပြီးတော့ထွက်ကတော့ကျန်တဲ့လူရှင်တော်နဲ့စဉ်းစားတာလူရှင်တော်ခေါင်းဆောင်ရဲ့ယူနီဖောင်းဝတ်လာဆိုသူခွင့်ပြုလို့ပေါ့နော်အဲ့လိုထွက်လာတာအဲ့လိုထွက်ပြီးတော့ပေးသက်ကိုဖျော်ပြမယ်ဆိုလို့ထွက်သွားတဲ့ချိန်မှာခွန်းတော်လည်းမစိုးရသေးဘူးပရိကစကားလည်းမပြောရသေးဘူးပေးသက်ကဟောသူရှိတော့နောက်ကိုလှည့်ကြည့်တော့ကကုနာဆရာခါးကြီးထောက်တော့စွန့်ချက်ချိုင်းပြနေဘောက်မိတူရင်းရစရာမရှိဘူးဆဲလိုက်တာပတ်ပတ်ဆက်ဆက်ပြပြီးလိုက်ပြီးတော့မင်းနဲ့ဒီကွေးစားနဲ့တန်းလို့လာဆိုပြေးကန်ချရတာအဲ့စားစင်ရဲ့အောက်မှာဆိုင်ဝါရှိတယ်ဆိုင်ဝါကိုကျွန်တော်အမေရှိသွားကြတာအော်အဲ့တော့အမေကလည်းရိုက်ဟာခေါင်းတွေခောက်ကြောကုန်းတွေထုတယ်အတင်းဆွဲခေါ်တာပြန်လိုက်ခဲ့ပေါ့အေးကိုမလာဘူးလို့တာတူအဖွဲ့နဲ့ပဲနေမယ်လို့တကယ်လို့တော့အမေနောက်လိုက်သွားရင်ကျော်သူ့ဆိုဖြစ်လာမှာမဟုတ်ဘူးအော်ဘယ်ရမှလွယ်လွယ်မရအောင်နော်အဲ့ဒီကနေစပြီးတော့ဒီလောကကိုအငိမ့်ဟာနေပြီးတော့နော်ရုပ်ပင်တန်ကြာရုပ်ပင်တန်ကြာတဲ့ဒီဘက်ရုပ်ရှင်ဗီဒီယိုအဲ့လိုဖြတ်တန်းပြီးဝင်လာခဲ့ရတာဟုတ်ဟုတ်ကဲ့မှတ်ထားပါမယ်ခက်ခဲတဲ့အချိန်တွေရှိခဲ့တယ်နော်ကြည့်မျိုးစရာလည်းကောင်းခဲ့တယ်နောက်ပြီးတော့ဒီလိုမျိုးကြော်ဖြတ်မှာပဲပေါ့နော်ဒီလိုနေရာကိုရောက်တယ်ဆိုတော့အတိလေးပေါ့နော်ဘယ်ဟာမှလွယ်လွယ်ကူကူနဲ့ဒီအောင်မြင်တဲ့နေရာတကူရမလာဆိုတော့အတိလေးဝင်ပြီဟုတ်ပါဟုတ်ပါဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ငါထက်လည်းဖိတ်ပါအောင်မယ်မြို့ကြီးလည်းအများကြီးကျန်ပါဟုတ်ပါဒီအပိုင်းနဲ့ကျန်ပြီရပါနေဟုတ်တယ်ပဲကွဲဆိုလားပဲကွဲပြန်မှတ်မိတယ်မှတ်မိရဲ့ကိစ္စဟုတ်ကဲ့လေးကျော်ဆိုကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဒီနေ့မှဆုံးတော့ထပ်ပြီးတော့ကျေးဇူးတင်ရမှာရှိပါသေးတယ်ဆိုလို့ခစ်သစ်ပြုံမီဒါ၃ရောက်အတွက်အင်ဂျီလှလှလေးတွေစဉ်းမြန်းပေးထားတာကတော့ Junction Square Shopping Center ပထမဓာတ်မှာရှိတဲ့ Best Style Fashion Zone ဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ရဖုန်းခေါ်ဆိုပေးရပရိသတ်တွေရော Facebook page ကနေပါဝင်ပေးရပရိသတ်တွေလည်းကျေးဇူးထူပဲတင်ပါတယ်ခေတ္တပြုံမီအစီအစဉ်ကနေပြီးတော့ပရိသတ်တွေထပ်ပြီးတော့ပြောချင်တာကတော့ခေတ္တပြုံမီအစီအစဉ် MRD 4 Channel 7မဟာဘောရီရုပ်တန်လိုက်အစီအစဉ်ကောင်းတွေကိုပရိသတ်တွေအနေနဲ့အပြင်မှာရောက်နေတဲ့ဒါဓာတ်ရိုက်ကြည့်ရှုခြင်းနဲ့ဆိုရင်ပြုံး Play Application ကိုကိုယ့်ရဲ့ဖုန်းထဲမှာ download ဆွဲပြီးကြည့်ရှုနိုင်မှာအကြောင်းသတင်းကောင်းပါပြစေခေတ္တပြုံမီ Facebook link ကတော့ www.facebook.com/womantowoman.mrd4 ပဲဖြစ်ပါတယ်ရှင်ကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးကိုကျေးဇူးထူပဲတင်ပါတယ်ခေတ္တပြုံမီအစီအစဉ်ပြီးတဲ့အခါကျရင်တော့ပရိသတ်တွေ video clip လေးပြင်ဆင်ပေးထားပါတယ်အားပေးတော့ပါအောင်เนาะအလုံးလုံးဆက်ပါရစေ bye bye